okay နော်ဒါရပြီဆိုရင်ကျွန်တော်တို့ဘာလုပ်ကြမလဲဆိုတော့ runner စမ်းကြည့်လို့ရပြီနော် runner စမ်းကြည့်လို့ရပြီ runner စမ်းကြည့်မယ်ဆိုတော့ background ပေါ့ background ကိုကျွန်တော်ဘယ်လိုထည့်မလဲ background ကိုကျွန်တော်တို့ဒီ image တစ်ခုအနေနဲ့ပေါ့နော် plane တစ်ခုနဲ့ကျွန်တော်တို့ထည့်လို့လည်းရတယ်ပြီးလို့ရှိရင် HDRI image နဲ့ထည့်လို့လည်းရတယ်နော်ဒီမှာတော့ကျွန်တော်တို့ဘာသုံးမလဲဆိုတော့ HDRI နဲ့သုံးကြည့်အောင်နော် HDRI နေဘယ်နေရာနေရနိုင်မလဲနော် HDRI နေဘယ်နေရာနေယူ HDRI ဆိုတာ high definition image တွေပေါ့နော်ကျွန်တော်တို့ဒီ lighting အတွက်အဓိကသုံးတာတော့နော် lighting အတွက်အဓိကသုံးတာသူတို့ဘယ်နေရာရနိုင်လဲဆိုတော့ကျွန်တော်တို့ဒီမှာကျွန်တော်တို့ဆိုပါတော့ HDRI heaven ကတော့အများကြီးရှိတယ်တော့တခြား free ရနိုင်တဲ့နေရာတွေလည်းအများကြီးရှိတယ်ဝယ်သုံးလို့ရတာလည်းရှိတယ်ပေါ့နော်ဝယ်သုံးနေဆိုရင်တော့ဒီမှာတော့ဝယ်မသုံးကြဘူးပေါ့နော်face pivot solution တော့ဒါနာမည်ကြီးတယ်ဒီကောင်တွေက face pivot battery ထိရှိတယ်နော် okay ဒါတော့တော့ဆွဲကြည့်အောင်ဆိုပါတော့ HDRI heaven HEVN နော် heaven နော် iSight မှာဆိုလို့ရှိရင်တော့အများကြီးပဲ free တင်ပေးထားတာပါနော်ဒီ Patreon ကနေတွားပြီးတော့ support လုပ်လို့ရတယ် okay HDRI heaven ရှိတယ်ပြီးလို့ရှိရင် Texture heaven ရှိတယ် Moral heaven ရှိတယ်ပေါ့နော်ဒီသုံးခုရှိတယ်ဒါနော်အများကြီးပဲတွားတာဆိုပါတော့ကျွန်တော်ဘာလို့လူချင်းလဲဆိုတော့ exterior ဘိုင်းလေးပေါ့နော်အဲဒီကောင်လေးမဆိုတင်လေးတွေအများကြီးပါတယ်ဒါပေမဲ့ lighting ဘိုင်းကြတော့နည်းနည်းလေးတော့မောင်လောက်တယ်ဒါကြီးတော့မလင်းဘူးမြေနော် okay နော်ဒါလေးတွက်ကြည့်အောင် okay နော်ဒါလေးသုံးကြည့်မယ်site တွေအများကြီးပေးထားတယ်ကျွန်တော်ဘာဆွဲရင်တင့်တော်မလဲပေါ့ကျွန်တော်ထုတ်မဲ့ site ကအများဆုံး2000 3000ပေါ့လေ2000 4000ပေါ့နောက်အဲ့လောက်ဆိုလို့ရှိရင်ကျွန်တော်တို့ဒီ 2K လောက်ဆိုအဆင်ပြေတယ်နောက် quality ကောင်းချင်လို့ဆိုပြီးတော့အများကြီးသွားဆွဲလဲအပူပဲကျွန်တော် file လေးတာပဲရှိမယ် 2K လောက်ဆိုလုံလောက်တယ်ဒါအဲ့တော့သူ့ကိုတစ်ချက်ယူလိုက်မယ်ကျွန်တော်ရပြီနော် okay okay desktop ကိုကျွန်တော်တင်ထားလိုက်မယ်ဒီကောင်လေးပေါ့နော် desktop က Monty တဲ့ okay lighting ဘယ်လိုထည့်မလဲဆိုတော့ကျွန်တော်ဒီမှာ drone ကိုသုံးထည့်မယ်နော်ဒီ exterior lighting မှာကျွန်တော်နေနဲ့sunlight နဲ့ drone light နဲ့နှစ်မျိုးပဲအဓိကသုံးတယ်သူကနော် sunlight နဲ့ drone light နဲ့နှစ်မျိုးပဲအဓိကသုံးတယ်အဲ့တော့ material access editor ကိုခေါ်လိုက်ပြီးတော့ material ခံပြီးသွားပြီဆိုလို့ရှိရင်ကျွန်တော် material ကိုမသွားတော့ဘူး lighting ကိုသွားမယ်နောက်ဒုတိယမှာ lighting မှာ sunlight ရှိတယ်တော့ HDRI မသုံးဘဲနဲ့ sun နဲ့ချလို့မရဘူးလားပေါ့ရတယ် sun နဲ့ runner လုပ်လို့လည်းရတယ်အဲကြလို့ရှိရင်တော့ background ကိုကျွန်တော်တို့ဟိုနည်းနည်းလေးအဆင်ပြေပြေလေးကြည့်ကောင်းအောင်ဆိုလို့ရှိရင်တော့ဒီ plane တစ်ခုနဲ့ခံပြီးပေါ့နော် plane တစ်ခုနဲ့ခံပြီးလို့ရတယ်sunlight ကိုကျွန်တော်တို့ 0.2 လောက်ပဲကျွန်တော်ထားလိုက်မယ်နော်ဘာလို့ဆိုတော့ HDRI သုံးမှာမလို့ပါနော် sunlight setting ကသူ့ရွေးပြီးတဲ့အခါမှာကျွန်တော်တို့တွားပိတ်လို့မရအောင်နော်ဒီမှာတွားပြီးနှိပ်လိုက်မလို့ရှိရင် sun ကိုတွား off လုပ်တာနဲ့အတူတူပဲတွားနော်တွားမနှိပ်နဲ့ဒါတော့ဖွင့်ပေးထားပါနော်ပြင်သူ့ရဲ့ setting တွေမှာကျွန်တော်ဘာရှိလဲဆို intensity factor ဒါကျွန်တော်ခဏပြင်လိုက်တယ်ဒါအလင်းပြင်အားပေါ့နော် default ဆိုတော့1နဲ့လာတယ်ကျွန်တော် short လိုက်တယ် size multiplier ဆိုတော့ဒီအရေးကအနာဘယ်လောက်ထိဖွာမလဲဆိုတော့ပြောတာကျွန်တော်9တို့10တို့ပေးလို့ရတယ်ဒါမြင်များဖွာခြင်းနဲ့အရေးကိုနည်းနည်းလေးဟိုပျောက်တလောက်ဖွာခြင်းနဲ့ဆိုလို့ရှိရင်တော့အများကြီးတင်လို့ရပါတယ်နော်နောက်တစ်ခုဒီမှာ trobity ကြတော့ကတန်ဖိုးနည်းတယ်ဆိုလို့ရှိရင်ဒီအပြာဘက်ကိုလာတယ်များတယ်ဆိုလို့ရှိရင်တော့ကျွန်တော်နေချင်းပေါ့နော်နေရောင်ကနည်းနည်းနေချင်းပဲရောက်တော့အဝါဘက်များသွားတော့ပေါ့နော်အဲ့လိုရှိတယ်ဒီ default ကတော့ 2.5 လာတယ်2ထိကျွန်တော်တို့ short လို့ရတယ်နော်ကိုလိုလိုထားပြီးတာပြဿနာမရှိဘူး okay နောက်တစ်ခု option ထဲမှာဆိုလို့ရှိရင်လည်းကျွန်တော်တို့အရေးတွေဖွင့်ထားပြီးပေါ့နော်နေကတော့ကျွန်တော်အရေးဖွင့်နေတယ်နော်အရေးအတွက်နေဝတိကသုံးမယ်ပေါ့နော် okay နောက်တစ်ခု drone ကိုကျွန်တော်တွားမယ် drone light lighting 2ပါရပါတော့ drone light ယူလိုက်တယ်ဒီ project ရဲ့တနေရာမှာဆွဲပြီးလားဖြစ်ဆွဲပြီးလားเนาะဒါဆိုရပြီတော့ဒီကောင်လေးပေါ့ဒီကောင်လေးရလာပြီဒါဆိုလို့ရှိရင် lighting နဲ့ကိုတွားကြည့်လိုက်ကျွန်တော် lighting ဘိုင်းထဲမှာတွားဒီမှာ drone light ရောက်လာပြီရောက်လာပြီဆိုလို့ရှိရင်ကျွန်တော်တန်မိုးကိုအနည်းဆုံး20လောက်ကနေကျွန်တော်စပေးကြည့်အောင်เนาะသူရွေးထားတဲ့ပုံအနေထားရကျွန်တော်တို့ဒီသူ့ရဲ့ intensity ကိုပြင်ပေးရမှာเนาะပုံညီတော့မှတ်လို့မရဘူးဒါတွေက okay သူ့ယူပြီးတော့ဒီမှာတက်ချရွေးမယ် HDRI ပေါ့နော်တစ်ချက်ကလေးတဲ့ပြင်ဒီကနေပြီးတော့ကျွန်တော် desktop ကိုပြေးတယ်ကျွန်တော်ခုနဆွဲထားတဲ့ဒီကောင်လေးရွေးလိုက်တယ် okay ရောက်လာပြီနော်ရောက်လာတဲ့အချိန်မှာကျွန်တော်တို့တစ်ချက်ကြည့်အောင်texture placement
နော် texture placement ရှိမယ်နော် texture placement မှာကျွန်တော်တို့ပြင်လို့ရတယ်နော်လှည့်တာဒါ render ချပြီးတော့မှတည်မှာအပြင်ပြန်ထွက်လိုက်မယ်ကျွန်တော် intensity ပြင်တယ်ပြင် shape အဓိကပဲနော် shape ကို ground ပါခြင်းနဲ့ဆိုလို့ရှိရင်ကျွန်တော်တို့ speed ကိုရွေးရတယ် hammer speed ကတော့ရွေးလို့မရဘူးတော့နော်ဒါမျိုးလေးပေါ့နော်ဒါမျိုးလေးတော့တကယ်လို့ကျွန်တော် hammer speed ရွေးထားရဆိုရင် ground မပါတော့ဘူးအဲ့တစ်ချက်ရှိတယ်နောက်ပြီးလို့ရှိရင်ကျွန်တော်ဒီမှာ hue transform ကတော့ဒီကနေသွားလှည့်လို့ရအောင်ပြင်တာနော်ဒါတော့လိုအပ်ရင်ကျွန်တော်ဒီကပဲလာလှည့်မယ်shadow အရေးတွေကိုနှစ်ခုပြိုင်ချလို့တော့မကောင်းကျွန်တော်တို့ဒီနေရဲ့အရေးနဲ့ဒီ dome like ရဲ့အရေးနဲ့ရောသွားမှဆိုလို့ရှိရင်သူ့ကိုဖြုတ်ထားလို့ရတယ်နော်ဖြုတ်တင်တယ်ဒါဆိုလို့ရှိရင်တော့ dome မှာတော့ကျွန်တော်အရေးမပါတော့ဘူးနော် dome မှာအရေးမပါတော့ okay နော်တစ်ချက် run ကြည့်မယ်ကျွန်တော်တို့နော် run ကြည့်မယ်ဆိုတော့ဒီတိုင်းက run လို့တော့မရဘူး setting တော့ပြင်အောင်နော် random setup နော် setting ပိုင်းဖွင့်လိုက်မယ်ကျွန်တော်တို့ဒီမှာအဓိက CPU render ကိုသုံးမှဖြစ်တဲ့အတွက် CPU ကိုရွေးထားမယ်ကျွန်တော်ဆက်မှာ graphic ကဒါအဆင်ပြေတယ်ကောင်းတယ်ဆိုလို့ရှိရင်တော့ရွေးထားလို့ရတယ်เนาะ graphic ကန်တဲ့ run တဲ့ဘိုင်းတွေကို progressive ကိုကျွန်တော်မသုံးဘူး progressive ဆိုတာကဒီ real time render လေးပြောလို့ရတယ်ကျွန်တော်ဒီမှာတစ်ချက်လှုပ်တာနဲ့ဟိုမှာ render ချပြီးသားသူကเนาะ preview ကြည့်ဖို့အတွက်အဆင်ပြေတယ်ဒီမှာတော့ကျွန်တော်တို့ progressive ဖြုတ်ထားမယ်เนาะset အဆင်ပြေတယ် RAM များတယ်graphic များတယ်ဆိုလို့ရှိရင် quality ကိုကြည့်စရာမလိုကျွန်တော်ဒီကနေ slider 3ရုံနဲ့အဆင်ပြေတယ်ကျွန်တော်ဒီမှာတော့နည်းနည်းလေး setting ကို short ပြီး run ပါအောင်เนาะဘာလို့လဲဆိုတော့ကျွန်တော်ဒီမှာ setting မြင့်ပြီး run လိုက်လို့ရှိရင်ဒီ live ကိုသွားထိမှာဆိုလို့ live မှာထစ်သွားမှာဆိုလို့เนาะ okay ကျွန်တော်ဒီမှာ setting ချိန်မယ်ဒီ divisor တော့ကျွန်တော်ဖွင့်လိုက်မယ်เนาะ divisor ဖွင့်မယ် camera ဘိုင်းမှာဒီ setting တော့ကျွန်တော်အသေးစိတ်မပြင်ဘူး HDR render ဖြစ်တဲ့အတွက် auto နဲ့ပဲကျွန်တော်သွားလိုက်မယ်เนาะ auto နဲ့ပဲသွားမယ် white balance လဲ auto ပဲ exposure ဖွင့်ထားเนาะ exposure ဖွင့်ထားမယ် direct film တုံးနေ FM ထဲတူ runner output ကို shift frame ကျွန်တော်ဖွင့်ထားမယ်။နောက်ကျွန်တော် runner ချမယ် view လေးอ่ะ to runner okay နောက်တစ်ခုဒီမှာကျွန်တော်တို့ဘာသုံးခဲ့လဲဒီကောင်ကို ratio မှတ်မိလားမသိဘူး1.7 သုံးခဲ့တယ် aspect ratio မှာเนาะ camera ချိန်တဲ့အချိန်တော့လေအဲဒီမှာလာပြင်ပေးရတယ်သူကို custom နဲ့ကျွန်တော်တို့ဒီညမှာ 1.7 okay ပြင်ဒီကောင်ကိုကျွန်တော်အနည်းဆုံးတော့1000လောက်နဲ့ချပါเนาะ1000လောက်နဲ့ချဒါပေမဲ့ကျွန်တော်ဒီမှာ4000မှာဆိုတဲ့အတွက်သူ့ကိုကျွန်တော်800လောက်ပဲသုံးမယ်เนาะ800ဆိုတော့အရင်ပြက်ပြက်သားတော့မမြင်အောင်ပေါ့เนาะ live ကိုလည်းတော့ထိမှာလို့ကျွန်တော်လေးသွားလို့ရှိရင်เนาะအောက်ကဒီ save image တွေပါတော့ကျွန်တော်မလုပ်သေးဘူးเนาะဒါ final render အတွက်သုံးတာသူက quality ကိုကျွန်တော်နည်းနည်းလေးကစားမယ်เนาะလေးသွားမှာဆိုတဲ့အတွက် noise limit ကိုကျွန်တော် 0.05 လောက်တော့ထားမယ်เนาะ backend side 32 1 to ကျွန်တော် 4 လောက်ပဲသွားလိုက်နော်လေးမှာဆိုလို့ anti alison filter တော့ဒါပြောင်းတော့သုံးဝင်ရင်မတူဘူးကျွန်တော်ဒီမှာ area ကိုသုံးလိုက်မယ်ကျွန်တော်နော် okay နော် highlight band တော့ကျွန်တော်1မဲ့ထားပါအောင်နော်အခြေအနေကြည့်ပြီးပြင်ရတာပေါ့ highlight band ဆိုတာကဒါလင်းထွက်သွားတဲ့အပိုင်းတွေဒီမှာလာ control လုပ်လို့ရတယ်နော် GI ဒါ GI ကမဖွင့်လို့မရအောင်နော် GI တော့ဖွင့်ရတယ် GI မဖွင့်လို့ဆိုလို့ရှိရင်ဘုံကြီးကမဲနေလိမ့်မယ်သူက GI ရဲ့သဘောကသူကဘယ်လိုလဲဆိုတော့ကျွန်တော်တို့ဒီreflect ဖြစ်ပြီးတော့အလင်းပြန်တဲ့အလင်းပေါ့နော်ပြောမယ်ဆိုလို့ရှိရင် object တစ်ခုကို lighting ထိုးလိုက်တယ်သူ့အောက်တက်တဲ့မှာမဲသွားမယ်ပေါ့အောက်က flow ကနေပြန်ပြီး head တွေအလင်းပါခြင်းပေါ့ပြောမယ်ဆိုလို့ရှိရင်နော်ဒါ GI တော့နော်ဒီကောင်ဖွင့်ထားတယ်ပင် setting ကို advanced setting နဲ့တွားလိုက်မယ်နည်းနည်း match ဖြစ်တဲ့ setting က irradiance map နဲ့ light edge နော်subdivide ကိုကျွန်တော်1000လောက်ထားမယ်နော်1000လောက်ထားမယ် okay နော်ဒီ noise ဖွင့်ထားမယ် ambient occlusion ဖွင့်တယ်ဘာလို့ ambient occlusion ဖွင့်လဲဆိုတော့ဒီလိုမျိုးဒီ down လေးတွေမှာ shade ကလေးတွေပါချင်တယ်သူကနော်နေမို့ဆိုလို့ရှိရင် ambient occlusion မဖွင့်ဘူးဆိုလို့ရှိရင်အဲ့နေရာရဲ့သူ flat ဖြစ်နေတော့သူ down နေရနော်ဒီ interior ဆိုတော့ interior solution တော့အရင်သတိထားရတယ်နော် okay ဒါဆိုလို့ရှိရင်တော့စင်ပြေတယ် run ကြည့်အောင်နော်နော် runner ချမယ်ဆိုဒီကသွားနှိပ်လဲရတယ်ဒီကနှိပ်လဲရတယ်မတူဘူးနော်ဒီကောင်ကျတော့ interactive runner ဒါကြတော့ပုံမှန်ပေါ့နော်ရိုးရိုး runner တူอ่ะနော်တစ်ချက်ကလေး okay နော်ဒီလိုဖြစ်နေမယ်သူကဒါကျွန်တော်800နဲ့လောက်ထားတာနော်800မလို့ပုံကအဲ့လိုကြီးဖြစ်နေတာ
အစင်တော့မပြေဘူးကျွန်တော်တို့နောက်ကရှူရင်းကဘယ်လိုမှအစင်မပြေဘူးလှည့်ပေးရမယ့်အနေထားမှာရှိတယ်ပေါ့နော်အဲ့ဒါကျွန်တော်ပြင်မဲ့သူကိုကြည့်လို့တော့အစင်မပြေဘူးเนาะကျွန်တော်1000နဲ့သွားမှအစင်ပြေမယ်နော်1000လောက်နဲ့အနေဆုံးသွားမယ် HDRI ကို last frame ကြည့်ချင်ဒီကကြည့်လို့ရပါတယ် last frame နောက်ဆုံး frame တော့ကျွန်တော်ဒီမှာဒီ date ကိုအနောက်ကိုရောက်ချင်တယ်အပင်နေကျွန်တော်ဒီမှာမထည့်ရသေးဘူးเนาะအပင်နေထည့်ပြအောင်နော်စင်ထိုင်တော့နည်းလေးကြော်လာပြီနော်နည်း pre runner လေးတော့ကျွန်တော်နည်းလေးပြလိုက်နော်ပြမယ်အပင်နေနောက်တစ်ဖက်မှာကျွန်တော်အပင်နေထည့်မယ်ဒီမှာထည့်ထားတဲ့အပင်နေကျွန်တော်ထည့်မယ်နော်ပြီးလို့ရှိရင်အနောက်က background ကိုကျွန်တော်တိတ်ချလုပ်မယ်နော်ဒီမှာတော့ကျွန်တော်ဗာပြင်မလဲဆိုတော့ခုန site ပြင်လိုက်ပြီပြီးလို့ရှိရင်ဒီ HDRI ကိုလှည့်တဲ့အပိုင်းကျွန်တော်ပြောမယ်နော်ဘယ်လိုသွားလှည့်လို့ရလဲဆိုတော့ lighting နဲ့ဝင်မယ် drone ကိုယူမယ် pin toucher drone toucher ကိုကျွန်တော်တို့ဒီမှာသွားမယ်toucher placement မှာเนาะ toucher placement မှာ horizontal rotation เนาะဒါ horizontal rotation သူ့ကိုကျွန်တော်နည်းနည်းလေးလှည့်မယ်เนาะဆိုပါတော့ကျွန်တော်90လောက်လှည့်လာเนาะပြန် runner ပြန်ချကြည့်အတိုင်းမျိုးပဲတော့ဒါဆိုလို့ရှိရင်ကျွန်တော်ဒီဘက်ရောက်လာเนาะအပင်တွေများနေတယ် okay ကျွန်တော်ရွေးတဲ့ HDRI အနေထားရဒီလိုပေါ်တာအဲ့အတွက်ကျွန်တော်ဆိုပါတော့များလေးလှည့်ကြည့်အောင်နော်ဘယ်လိုဖြစ်သွားမလဲနည်းနည်းတော့ချိန်ရ runner လုပ်ပြီးဆိုလို့ရှိရင်တော့ချိန်ရတယ်နော်ဒီပိုင်းနေရချင်း okay 180 okay နော်ကျွန်တော်ပုံကရိုင်းတော့အဆင်မပြေဘူးရွေးလိုက်တဲ့ HDRI ရနော်အဲ့တော့ကျွန်တော်ဘာကိုပြန်ရွေးမလဲဆိုတော့ HDRI ပြန်ချိန်မယ်ဒီကနေပြီးတော့ကျွန်တော်ပြန် switch လုပ်လိုက်မယ် desktop ဘောကနေကျွန်တော်တို့ face be ပဲသုံးကြည့်အောင်နော် face be တွေက face be ပဲ version 1နဲ့ကကျွန်တော်နံပါတ်5လောက်ကိုသုံးလိုက်မယ် okay နော်ဒီပုံလေးပေါ့ဒါဆိုလို့ရှိရင်အပင်တွေကအဝေးကြီးပဲသူကနော်ဒီမှာလာပေါ်တဲ့အချိန်မှာလည်းအလောက်ကြီးမကြီးတော့ဘူးသူကနော်ကဲ run ကြည့်အောင်နော်သူ0နဲ့ပဲကျွန်တော်တွားလိုက်မယ်ဒီ HDRI image ရွေးတဲ့အခါသူကဒီလောက်ဆိုရင်အဆင်ပြေတယ်เนาะကျွန်တော်ဒီမှာအပင်ထည့်လိုက်အဆင်ပြေပြီပင်ထည့်လိုက်အဆင်ပြေပြီเนาะဒီလောက်ဆိုရင်သူကကျွန်တော်ဒီမှာအပင်လေးဆိုက်လိုက်ပြီဆိုလို့ရှိရင်အဆင်ပြေတယ်အရန်လင်းနေသေးတယ်เนาะအဲ့ကျရင်ကျွန်တော်ဘာပြင်လို့ရလဲ setting ရပြင်မယ်ဆိုလို့ရှိရင် highlight band นี่သွားပြင်လို့ရတယ်ဒါကျွန်တော်ဒီမှာ color mapping เนาะsetting တွေက 0.5 လောက်ထားလိုက်မယ် highlight band เนาะ random ပြန်ချနည်းနည်းတော့ band နဲ့ဘိုင်းနေရောသွားတာပေါ့နော်ဒီမှာ reflection ကဘာတွေပြန်နေလဲမျက်ခင်းတွေပြန်နေတာသူအရှိမပေါ့ object မှာမရှိသေးလို့ဒါကတော့နော် object မရှိသေးလို့ဒီလိုပြန်နေတာရှေ့မှာကျွန်တော်တို့ဟိုတခြားတိုက်တွေတခြားအိမ်တွေရှိမယ်ဘေးမှာအပင်တွေရှိမယ်ဆိုလို့ရှိရင်အပင်တွေလာပြီးတော့ reflection ပြန်နေမယ်သူကနော်နည်းနည်းလေးများသွားပြီကျွန်တော်တို့က 0.8 လောက်ထားမယ်ဒါမျိုးလေးပေါ့ဒါ pre-runner ဖြစ်တဲ့အတွက်ပုံကအရင်တော့ကြည့်ကောင်းမှာမဟုတ်ဘူးနော်ဒီလိုမှအားကြီးကျွန်တော်တို့setting ချိန်လို့မရတော့ဘူးအရင် ban နေပြီဆိုလို့ရှိရင်လည်းဒီကနေသွားပြီးတော့ control လုပ်လို့ရတယ်နော်ဒါနောက်တစ်ပတ်မှာကျွန်တော်တည်ကြည်ပြောပြသွားမှာဒီမှာတော့ကျွန်တော်တို့ဒီနေ့ material ကတ်တယ်နော် material ကတ်တဲ့အပိုင်းပြီးသွားတယ်ပြီးလို့ရှိရင် camera ချိန်တဲ့အပိုင်းပြီးသွားတယ်နော် lighting ကိုကျွန်တော်အခုဆန်းလိုက်နဲ့ဒုံလိုက်စထည့်နေရပေါ့နော်နောက်တစ်ခါကြာလို့ရှိရင်တော့အပင်တွေထည့်မယ်နော်အပင်တွေထည့်ပြီးတော့ကျွန်တော် lighting test အရင်လုပ်မယ်ပေါ့နော် lighting test လုပ်မယ်ဆိုလို့ရှိရင်တော့material တွေဖြောက်ပြီးတော့ကျွန်တော်ခဏကြည့်အောင်ပေါ့လေ lighting အဆင်ပြေမပြေပြန်စစ်ပြီးတော့မှ final လုပ်တာနော် okay ဒါဆိုလို့ရှိရင်တော့ကျွန်တော်တို့ဒီ face people HDRI နေလိုတယ်ဆိုလို့ရှိရင်တော့ဒီ comment မှာsorry comment မှာရေးလို့မရနော် messenger မှာတစ်ချက် message မှာတစ်ချက်လာပို့ပြီးတော့ download link တောင်းထားလို့ရပါတယ်နော်ကျွန်တော်ပို့ပေးမယ် okay ဒါဆိုရင်တော့ကျွန်တော်တို့ဒီမှာဒီနေ့ live ကိုဒီမှာတစ်ချက်ရက်လိုက်မယ်နော်နောက်တစ်ပတ်မှာကျွန်တော်တို့အပင်တွေထည့်မယ်ပြီးလို့ရှိရင် lighting ကိုဒီထက်အဆင်ပြေအောင်လည်းပြန်ချိန်ပြီးတော့ final runner run လို့ရတယ်နော် lighting test လုပ်မယ် final runner လုပ်မယ်ပေါ့လေနော် okay